အလုံးမေကိုစိတ်နေပြချမ်းသာတာမူကြပါစေလို့နော်ဒီနေ့ညကျွန်တော်မိတ်ဆွေတွေအတွက်ရေရည်စကားလက်ဆောင်တွေပို့ပေးမှဖြစ်တယ်နော်အလို့ကိစ္စနဲ့အောင်မြင်မှုလို့အတွက်အောင်မြင်မှုလို့အတွက်ပေါ့နော်အတိတ်ထန်တွေဝင်ကြတယ်ဆူတောင်းတွေပြုတ်ကြတယ်နောက်ကိုလုပ်ငန်းဆောင်တာအတွက်အခွင့်အလမ်းကောင်းတွေရအောင်လို့ဆိုပြီးတော့အဲရေရည်တွေပြုတ်ကြတယ်ပေါ့နော်ရေရည်တွေပြုတ်ကြတယ် အဲ့ဒီထဲမှာမအလွန်ဆွမ်းတဲ့ယရေယာနီလေးတစ်ခုအကြောင်းအလွန်အကျိုးထုတ်ပေးတဲ့ယရေယာနီလေးတစ်ခုအကြေ <c oughs> ာင်းဒီနေ့ညာပြောပြပေးမှာเนาะဒီလိုအလွန်ကိုပဲထူးထူးဆန်းဆန်းအကျိုးပေးတဲ့ယရေယာနီလေးပေါ့เนาะအဲ့ယရေယာနီလေးကိုဆောင်ရွက်ခြင်းအားဖြင့်တကယ်ကိုအခွင့်အလမ်းကောင်းတွေပေါ်တယ်အဲအကျိုးပေးကောင်းအကျိုးပေးတဲ့အကြောင်းညာတွေဖြစ်တယ်ပေါ့เนาะအဲ့ဒါတော့ဗာလဲဆိုတော့မြန်မာစကားမှာ အကျူလိုရင်အကျိ आ, ုးစီးပွားကိုလိုဝိုင်းညောင်ရည်သွန်းရတယ်လို့ရှေးစကားမှာရှိတယ်။အဲဒါကြောင့်မလို့မိမိရဲ့အကျိုးစီးပွားအောင်မြင်ဖို့မိမိရဲ့အကျိုးစီးပွားဖြစ်ဖို့လို့အတွက်ညောင်မရည်သွန်းလောင်းရတယ်ကုသလို့လိုရတယ်။အဲ့တော့ညောင်မရည်သွန်းလောင်းရတယ်ဆိုတော့အာညောင်ရည်သွန်းတာပဲကျွန်တော်တို့တွေအသွန်းပူပါတယ်လောင်းပူပါတယ်ပေါ့နော်ကထိန်တော်ပြေဆိုတဲ့ညောင်ရည်သွန်းပူတယ်ညောင်ရည်သွန်းတဲ့ကုသိုလ်ရည်လည်းလှုပ်ပူတယ်ပေါ့ဒါမဲ့ နော်ဒါပေမဲ့ဘလို့အစီအစဉ်မျိုးကအကျိုးထူးလေဆိုတာလေဒီနေ့ကြိုပြမှာနော်နံပါတ်1ကိုကစီးပွားရေးလုပ်ငန်းတွေလုပ်တာဈေးရောင်းတာကုန်သွယ်တာကိစ္စအဝဝတွေမှာကိုယ့်ဘက်ကအောင်မြင်အောင်ကြီးပွားအောင်ချမ်းသာအောင်အကျိုးပေးအောင်ဆိုရင်အကျိုးလိုလိုညောင်ရည်သွန်းရလေဆိုတဲ့အကြံရှိတယ်အဲကြောင့်ညောင်ရည်သွန်းတဲ့ကုသိုလ်တွေလုပ်ရမှာဘလို့လုပ်ရမလဲဆိုတော့နံပါတ်2ကတော့တင်းငွေငွေနေ့အင်းငွေငွေနေ့မှာညောင်ရည်သွန်းရင်အလုံးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အခွင့်အရေးကောင်းပေါ်တယ် အဲ့တနင်္ဂနွေနေ့ကျရင်အဲညောင်မေကိုရေသွန်းလို့မယ်ပဲချိန်သွန်းလို့မယ်ဆိုတော့မနေ့6နိုင်ရက်နေ့8နိုင်အထိတော့သွန်းလို့မယ်တနင်္ဂနွေနေ့နေ့မနေ့6နိုင်နဲ့8နိုင်အထိတော့ညောင်မေကိုရေသွန်းလို့ရင်အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေအတွက်အထင်းော့ဖြစ်နေတာတွေအခက်အခဲဖြစ်နေတာတွေအပူငြိပေးမဲ့သူတွေပေါ်လာဖို့ကိစ္စတွေအလုပ်ရှင်မျိုးကိစ္စတွေအတွက်အဆင်ပြေသွားနိုင်မယ်ဒါကြောင့်မလို့မိမိရဲ့အကြ ෝජీ ပေါ်အောင်မြင်ဖို့အတွက်ဆိုရင်တနင်္ဂနွေနေ့နေ့မှာမနေ့6နိုင်နဲ့8နိုင်အတွင်း 리즈တ်တ <mile> for <ple> ဲ့ညောင်မင်ကြီးကြီးတပင်ကိုရေလောင်းပြီးတော့စွတ်တော်မှာလေနော်အဲ့ဒါဆိုရင်ကို့အလုပ်တော့အောင်မျိုးကြီးရတယ်။ဥမာစားသောတိုင်းဖွင့်ထားတဲ့ဇီယောင်းကပါတယ်ဆိုရင်တနင်္လာနေ့တွေမနေ့ကျရင်6ရက်နဲ့8ရက်အတွင်းညောင်ရင်သွုံးပါဘူးနော်။ညောင်ရင်သွုံးပါ။အဲနောက်တစ်ခါတော့ရဲရစာနေ့မှာပြက္ခဒီမှာကြီးလိုက်ပေါ့ပြသလားလို့ရဲရစာလိုရှိရနော်။ရဲရစာနေ့မှာမနေ့6ရက်နဲ့8ရက်အတွင်းညောင်ရင်သွုံးခြင်းအဖြစ်နဲ့ပဲကို့ရဲ့အလုပ်ကိစ္စတွေအတွက်အခွင့်အလမ်းတွေအတွက်အထူးအကြံပေါ်လာတတ်ပါတယ် ဒါကြောင်မလို့မနေ့6လပိုင်း8လပိုင်းအတွင်းရဲရွာသားနေတွေမှာညောင်ရင်သွေးနဲ့ကုသိုလ်လုတ်ပြီးတော့အလုတ်ကြီးဘွားကိစ္စတွေအားလုံးအဆင်ပြေအောင်စူတောင်းဒိတ်ထံမှာလို့ဒီနေရာနေပြီးတော့လင်းလင်းမြင်မြင်အလုတ်တို့အကျိုးထုတ်ပြည့်တဲ့ရေရလက်ဆောင်တွေတစ်ခုအဲလမ်းညွန်လိုက်ခြင်းပဲဗောနော်